ဟိုဦးကတော့ character မရွေးပါဘူးလာတဲ့ character အကုန်ရိုက်တာပဲဟိုအရင်ခေတုန်းကလို့ခောက်ယူကျိုးသွားတာမှမဟုတ်တာဟိုတကယ်လို့မကောင်းတဲ့အခန်းနှာပူကန်းတို့ကတော့ရိုက်ရလဲရိုက်လိုက်ပါတယ်ဟောဆိုအခုခေပရိသတ်ကအကုန်လုံးအမြင်ကျေသွားကြပြီလေဟောဒါတရုပ်ဆောင်နေတာပဲဆိုပြီးတော့မြင်သွားကြတယ် nowဒီခေါယူကျုပ်ကြောဟာဒီလူကြီးကဘလို့ကြီးပဲဆိုတော့မြင်တဲ့အမြင်မျိုးမရှိတော့ဘူး။နောက်ကာရိုက်တာလည်းတည်မသွားဘူး။ဟိုဒီကားမှတစ်မျိုးတောင်းကားမှတစ်မျိုးနောက်အကုန်လုံးအပြောင်းလဲလေးနဲ့လွတ်ခွင့်ရပါတယ်။ဟုတ်ပါတယ်။ဘာလို့ဆိုကိုယ်ကတရုပ်ဆောင်တာပဲလေ။တရုပ်ဆောင်တာဖြစ်တဲ့အတွက်ကြောင့်ကြားတဲ့ဇာယုတ်ကိုတရုပ်ဆောင်နိုင်ဖို့ဟာဒါတရုပ်ဆောင်တရားတာဝန်ပဲလေ။အဲ့တော့ဘာကာရိုက်တာပဲဖြစ်ဖြစ်ရင်ထဲမှာနှက်ပြီးတော့လုပ်ပါတယ်။ဟိုဗီဒီယိုရယ်လို့ဟိုရုပ်ရှင်ရယ်လို့ဇာတ်လမ်းတွဲရယ်လို့ကိုမခွဲခြားမှုမရှိပါဘူးကြားလာတဲ့စိုက်ရုပ်ကတော့ပြပြပြနေလောက်ပါတယ်အခုဒီတိုက်ကပဲနောက်ဆက်တလပိုင်းမှာနောက်ထပ်ဇလန်တွဲတစ်ခုရှိပါသေးတယ်အဲ့ဒီဟာလည်းကန်းလန်းထားပါတယ်နောက်အခုလက်ရှိကြတော့ဟိုဇလန်တွဲတစ်ခုရိုက်နေတယ်ဘောနောဇလန်တွဲလေးကအခုကသူတို့အခုကိုယ့်ကိုထုတ်ရိုက်တာ channel ကနေရိုက်တာမဟုတ်ဘူးအဲ့လိုဇလန်တွဲလေးတော်တော်များများရိုက်လာကြပါတယ်ပြီးတော့မှသူတို့ channel နဲ့ညှိပြီးတော့လွှင့်ကြမယ်ပေါ့အဲ့လိုဇာလန်တော်မျိုးလေးတော်တော်ရိုက်ဖြစ်နေပါဟုတ်ကဲ့ပါဘူးပရိသတ်ကိုပြောချင်တာကတော့ကျွန်တော်တို့အခုဒီကားလေးတွေဖန်တီးပါတယ်ဖန်တီးတာလေးတွေကိုတီတီရောက်အားပေးပေးကြပါပရိသတ်အားပေးမှုမှာပဲဒီကျွန်တော်တို့ရဲ့ဘဝလေးတွေကတည်ပါတယ်ပရိသတ်အားပေးလို့ရှိရင်အကုန်လုံးပြန်ပြီးအဆင်ပြေလာပါလိမ့်မယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါ